ရှင်ဟာတော့ငါစပြီးတော့အေးခုချိန်နဲ့ပါဆိုရင်ချောင်းနေကြောကြလို့ဖျားဖြစ်ပြီလို့တရင်စကားကြားရသဖျားဖူးကျင်တော့လူအမတ်တယောက်ဖူးကြီးတထောင်အမတ်တယောက်ဖူးကြီးတထောင်နဲ့အမတ်ကိုရောက်ဖူးကြီးကိုတော့နာဆုံးသွားသဖျားမဖူးမြော်ရတော့တုံတော်တနာငင်းကြီးကိုယ်တိုင်ကာလူဓာကြီးအမတ်ကိုခေါ်ပြီးအမောင်းကာလူရဲ့မင်းကတော့ငါသားဖျားနဲ့ ငယ်စီတောင်ကြီးကလေးဘွားတွေကအတူနေတူသွားအတူလာတူစားဖြစ်တဲ့အတွက်ပြောရဲဆိုရဲတဲ့တတ္တိကလည်းရှိပါပဲတဲ့ပြောတဲ့ဆိုရဲတဲ့အတွက်အမောင်းကားလူငါသားဖရာပြစ်လျောက်ပေးပါလို့ခိုင်းစီကျဲအရာကာလူရာကြီးအမတ်နေတမဘိုးကြီးတထောင်လို့ဖရာပြင်မို့ဆွဲပါရရမာကြီးစာလုံးကြီးကပြရမာကြီး ရရှိကိုယ်တော်မြတ်ကလည်းပဲရာဇူကြီးဝေလူဝံကြောင့်မှာသရင်သုံးစံပင်နေတော်မူ၌ကာလူဓာကြီးမှတ်နေတော်ဘုရားတထောင်တို့ ဖျားရှင်အပါမလက်ကိုချီဖို့ရှိခိုးကြတော့ဒီယဟန်များပြုတ်လို့ကြလို့ကာလူဓာကြီးမထေမြတ်ကယဟန်တရားပွားများအားထုတ်လိုက်တာယဟန်တာဘောကရောက်ရှိလို့သွားပါရောဒီချိန်ခါကြတော့မှာကာလူဓာကြီးမထေမြတ်ကနေပြီးဖျားရှင်ကိုလျှောက်ထားတော်မူလိုက်ပါကတော့ကာလူဓာမဟာမယေကသာဓုခါရထပါလို့ ရောက်ခေမောမာနာရှင်ဖယားဆောင်းကုန်းလူတို့ဖြစ်လို့လေရာသီဥရုကမပူလို့မချမ်းလို့နဲ့ရာသီဥရုပါဖယားကြောင်သူတွေတော့ပေးတည်နေရေးတိတ်ပြီးတဲ့အချိန်မို့နမ်ပန်းကလည်းပဲချောမို့တဲ့ခါရာသီပါဖယားတိမေပန်းမင်းများကလည်းပဲလွယ်ဟောင်းတွေပဲတည်လောင်းနဲ့ခါသမယမို့ စင်းလုံးဆိုပြီးတဲ့ချိန်ကမှပြတ်ပြီလာဘွေကျမန်းကစမ်းစားဆောင်စားတော်မူသောသုတ္တောဒနမင်းကြီးနှင့်တကွာဆွေတော်ရှင်တောင်းမျိုးတော်ကောင်းတို့ဤဘုမျိုးခရယာချိန်ကြောက်ပါပြီဖယားလို့ပါလူဓာကြီးမထေမြတ်ကခါထာ60ကျော်နဲ့ပြင့်လျောက်လို့ခရယာရှင်ကိုရောမြတ်ကတနေ့တယူဇနာကြတယူဇနာကြနဲ့ယူဇနာ60ရဲ့ပေါင်း60ကြွားမြန် ပြီးသွားလိုက်တာတက်ပြီလာဘွေကျမ်းဆိုက်ရောက်တယ်ဆိုရင်မဲ့သုတ္တောဒနမင်းကြီးနဲ့ဆွေတော်ရှင်တောင်းမျိုးတော်ပေါင်းတို့ကဘုရားရှင်ကိုဆွဲပြီးဖူးမြော်ရတောရာမိဖုရားကတော့ငါသည်မောင်ဖုရားရဲ့အပေါ်မှာဘဝဘဝတွေကပါရမီတော်တွေဖြည့်ခဲ့ရငါဖြည့်ခဲ့တဲ့ပါရမီတွေငါထားခဲ့တဲ့စေတနာတွေမောင်ဖုရားသိရင်တော့သူ့ကိုယ်တိုင်အဆောင်ကကြွမြန်းလို့လာလိမ့်မယ် လို့ဆိုပြီးရတ္တရာမိဖုရားကအဆောင်လွင်းကမထွက်တော့ပါဘူးဒီအကြောင်းကိုလည်းပဲဖုရားရှင်ကိုရောမြတ်ကသိရှိတော်မူလို့နောက်တနေ့ဆွမ်းငန်းဝင်းတဲ့အချိန်ခါကြမှာရတ္တရာရဲ့အဆောင်ခံသွားပြီးအခုမျောခန်းတော့ရတ္တရာမိဖုရားကဖုရားရှင်ရဲ့ခြေဗမောအစုံပေါ်မှာနှစ်ဖူးဆန်းသာတင်းပြီးတော့မြေကြီးဆွဲဆွဲနဲ့ငိုဝဲနေခြင်း ပြီးတော့မှဖယားရှင်ကိုရောမြတ်ကအတိတ်ကိုဆောင်ပြီးသာနာတိရိစ္ဆာန်တော်ဟောကြားပြီးကြောင်းတော်ပြန်ကြွသွားတော့ရတ္တရာမိဖုရားကသားတော်ရာဟုလာလေးအားခေါ်ပြီးချစ်သားရာဟုလာမောင့်ဖဖယားသိတ္တထမင်းသားဘဝနဲ့တောထွက်ခြင်းချိန်ခါတော့ကနန်းတွင်မှာရွှေဘိုးကြီးလေးလုံးပျောက်ဆုံးသွားတယ်။ခါကင်းဘွေဆိုတာသားရာရောဓမ္မရာဟုသားတော်ရာဟုလာမောင့်ဖဖယားထံအမွေတောင်းကြပါကွယ် လို့ခိုင်းစီကျဲအရာယာဟုလာသားတော်လေးကဖယားရှင်သင်္ကန်းသာဆွဲပြီးပါသွားကျောင်းတော်တို့ရောက်တယ်ဆိုရင်ပဲဖယားရှင်ကိုယ်တော်မြတ်ကယာဟုလာသားတော်ကလေးအားယောဂီအမွေပေးရင်တန်ត្រာတွင်အင်မွန်း
ဘုရားရှင်ကိုယ်တော်မြတ်ကယာဟုလာသာတော်ရှင်ပြုပေးလိုက်ပြီဆိုတဲ့တဲ့ရင်နန်းတော်မှာကြံရင်ခဲ့တဲ့သုတ်တော်တနာမင်းကြီးကြားတိရတော့မြေတဲ့အတွက်ရတဲ့မအေးချီလို့မှုစံထာရီတပိနာမို ထိုင်ကားတော့မှမှာဖြစ်မွေးနာမွေးဆက်ဖန်ဆိုစမ်းမဲ့ချင်းညောင်းနားရမြေတော်ရာဟုလာရှိတယ်လို့အားတင်နေရတာပါအခုတော့မြေတော်ရာဟုလာလေးပါသာသနာပေါင်းတွင်ရောက်သွားတော့သုတ်တော်တနာမင်းကြီးမြေအတွက်ရရမအေးချီပြရာကြောင့်တော့အကြီးသွားပြီဘုရားရှင်ကိုကြောက်ထားတော့ပူလိုက်တာကမှန်လားပါအရှင်ဘုရားနောက်နောက်ချိန်ခါမှာအမိတ်အဖအမညာအဖိုးများဖွားများကတော့မတူမကြည်ပြူတဲ့သားများမြေများအ ရှင်ပြုတ်ဝင်မပေးပါနဲ့ခင်ဗျာလို့တုတ်တော်ဒနာမင်းကြီးရဲ့ရှောက်ထားခြင်းအရာဒီကနေ့မောင်တို့တွေရှင်ပြုတ်ဝင်ရအောင်မောင်တို့တွေရှင်သာမဏေဝတ်ခွင့်ရအောင်အဖတို့အမေကြီးတို့ရှင်ပြုတ်ဝင်များပေးကြပါခင်ဗျာလို့တောင်းပန်ရင်ကြတော့ရအောင်အမေကြီးပဲနဲ့ထားကြအေးအဖတို့အမေကြီးတို့ရဲ့ပေါ်မှာလည်းပဲ ตายบังวจีกามโนกันติมามิโตจิญาสิเจบาลุเล่เสซงไถมาโมชิโคกระเดอะคันยาหูลาอมวยตองกันซันนังโกโกซุนญุมัตตันติไลทาโตพะยาลีไกกะตีลาสวัจีรมุรี
်